ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များတင်တို့ရှားဖွေရာတွင်တဦးချင်းစီ၌များစွာသောအယူအဆများမျှော်လင့်ချက်များနှင့်အနာဂတ်များရှိကြသည်လက်ရှိအမှုမှာယာရုအဆင့်အတန်းအပေါ်တင်တို့ဤတတ်မှတ်မှုနှင့်တင်တို့ဤလွန်ကဲသောအလိုဆန္ဒများကိုကင်တွယ်ဖြည့်ရှင်းရန်အတွက်ဖြစ်သည်မျှော်လင့်ချက်များအဆင့်အတန်းနှင့်အယူအဆများအားလုံးသည်စာတန်ဆန်သောစိတ်သဘောထား၏ဂန္ဓဝင်ကိုစားပြုချက်များဖြစ်သည်လူတို့၏စိတ်နှလုံးများထဲတွင်ဤအရာများတည်ရှိနေရသည့်အကြောင်းရင်းမှာစာတန်၏အစိတ်အတောက်သည်လူတို့၏အတွေးအခေါ်များအားအမြဲတစေရက်စီးယိုယွင်းစေနေခြင်းကြောင့်ဖြစ်ပြီးလူတို့သည်စာတန်ဤစုံစမ်းနှောက်ယှက်မှုများကိုအမြဲတစေမဖယ်ရှားနိုင်ခြင်းကြောင့်ဖြစ်သည်၎င်းတို့သည်အပြစ်တရားကြားတွင်အသက်ရှင်နေကြတော်လဲ၎င်းအားအပြစ်ဟုမယုံကြည်ကြသကဲ့သို့၎င်းတို့သည်ငါတို့သည်ဖျားသခင်ကိုယုံကြည်သောကြောင့်သူသည်ငါတို့အပေါ်ကောင်းကြီးမင်္ဂလာများကိုပေးပြီးငါတို့အတွက်အရာခက်သိန်းကိုတင့်တော်သလိုစီစဉ်ပေးရမည်ငါတို့သည်ဖျားသခင်ကိုယုံကြည်သောကြောင့်ငါတို့သည်အခြားသူများထက်သာလွန်ကားငါတို့၌အခြားသူများထက်သာလွန်သောအဆင့်အတန်းနှင့်အနာဂတ်တစ်ခုရှိရမည်ငါတို့သည်ဖျားသခင်ကိုယုံကြည်သည့်အတွက်သူသည်ငါတို့အားအကန့်အသတ်မရှိသောကောင်းကြီးမင်္ဂလာများကိုပေးကိုပေးရမည်သို့မဟုတ်ပါက၎င်းကိုဖျားသခင်အားယုံကြည်ခြင်းဟုခေါ်လိမ့်မည်မဟုတ်ဟု၍ယုံကြည်ကြသေးသည်လူတို့သည်၎င်းတို့အသက်ရှင်ရန်အတွက်အမိပြုခဲ့သောအတွေးအခေါ်များသည်၎င်းတို့သစ္စာဖောက်သောသူများသူရဲဘောကြောင့်သောသူများနှင့်ဆက်ဆုပ်ဖွဲ့ကောင်းသောသူများဖြစ်လာသည့်အထိ၎င်းတို့၏စိတ်နှလုံးများကိုနှစ်ပေါင်းများစွာပျက်စီးယိုယွင်းစေခဲ့သည်၎င်းတို့၌စိတ်ဓာတ်ခွန်အားနှင့်စိတ်ဆုံးဖြတ်ချက်ကင်းမဲ့ကြသည်ဒါမက၎င်းတို့သည်လောဘကြီးလာကြပြီးမောက်မာလာကြကာတဇွတ်ထိုးလှုပ်လာကြလေသည်၎င်းတို့၌အတ္တကိုကျော်လွန်သောစိတ်ဆုံးဖြတ်ချက်တစ်ခုတည်းလေလုံးဝကင်းမဲ့နေပြီထိုမြမက၎င်းတို့၌ဤမှောင်မိုက်လွမ်းမိုးမှုများဤချုပ်ချယ်မှုများကိုဖယ်ရှားရန်တတ္တိအနည်းငယ်ပင်မရှိကြကြီးလူတို့ဤအတွေးအခေါ်များနှင့်အသက်တာများသည်ပုတ်တိုးလွန်းသည်မှာဖျားသခင်အပေါ်ယုံကြည်ခြင်းနှင့်သက်ဆိုင်သော၎င်းတို့ဤရှုထောင့်အမြင်များမှာတီးမခံနိုင်အောင်အကြီးတန်နေသေးသည်ဒါမကဖျားသခင်အပေါ်ယုံကြည်ခြင်းအကြောင်း၎င်းတို့၏ရှုထောင့်အမြင်များကိုလူတို့ပြောကြသည့်အခါ၎င်းမှာတကယ်ပင်နားမခံနိုင်စရာဖြစ်သည်လူအလုံးသည်သူရဲဘောကြောင့်ကြသည်အစွမ်းအစာမရှိဆက်ဆုပ်ယွန်ရှာပွဲဖြစ်ကြသည်သာမကခိုင်ခန့်ခြင်းလည်းမရှိကြပေ၎င်းတို့သည်အမောင်စွမ်းအားများကိုယွန်ရှာခြင်းမရှိကြသကဲ့သို့အလင်းနှင့်တမာတရားကိုချစ်ချင်းမရှိကြထို့သို့ဖြစ်ရမည်အစား၎င်းတို့ကိုထုတ်ပြစ်ရန်အတွက်အစွမ်းကုန်လှုပ်ဆောင်ကြသည်သင်တို့၏လက်ရှိအတွေးအခေါ်များနှင့်ရှုထောင့်အမြင်များမှာငါသည်ဖျားသခင်ကိုယုံကြည်သည့်အတွက်ငါအားကောင်းကြီးမင်္ဂလာများကိုသာတွန်းလောင်းပေးသင့်ပြီးငါ၏အဆင့်အတန်းသည်ညီသည့်အခါမျှကြဆင်းခြင်းမရှိမီအကြောင်းနဲ့၎င်းသည်မယုံကြည်သူများ၏အစဉ်အတန်းထက်ပို၍မြင်မာသည်မှာတေကြစေသင့်သည်ဟု၍ဤကဲ့သို့ပင်ဖြစ်သည်မဟုတ်လောသင်တို့သည်ထိုကဲ့သို့ရှုထောင့်အမြင်မျိုးကိုတစ်နှစ်သို့မဟုတ်နှစ်နှစ်သာမဟုတ်ဘဲနှစ်ပေါင်းများစွာသင်တို့အထက်၌တူထားကြလိမ့်မည်သင်တို့၏အလဲအလှယ်သဘောတွေးခေါ်ပုံသည်အလုံးအကျွံတိုးတက်လျက်ရှိသည်သင်တို့သည်ယနေ့ဤအဆင့်သို့ရောက်ခဲ့ကြတော်လဲတနေ့သင်ဤအဆင့်အတန်းဆုံးရှုံးသွားကာသ
တင်ဤနာမည်ပျက်စီးသွားမည်ကိုကြီးမားစွာပူပင်၍တင်တို့သည်အစဉ်အတန်းကိုလက်မလွတ်သေးပဲ၎င်းကိုနေ့စဉ်စုံစမ်းမေးမြန်းရန်နှင့်လေ့လာရန်အမြဲတစေယုံကံသည်လူတို့သည်၎င်းတို့ဤတက်တောင့်တက်တာရှိလိုသောဆန္ဒကိုမြည်သည့်အခါမျှဘေးဖယ်ထားခဲ့ခြင်းမရှိကြပေထို့ကြောင့်ယနေ့တင်တို့ကိုထိုတို့ငါတရားစီရင်သည်နှင့်အမျှအဆုံးတွင်တင်တို့မြည်သည့်အတိုင်းအတာအထိနားလည်မှုရှိလိမ့်မည်နီတင်တို့ဤအစဉ်အတန်းမမြင့်တော်လဲဖျားသခင်ဤမြင့်တင်ခြင်းကိုခံစားခဲ့ရသည်ဟုတင်တို့ဆိုကြလိမ့်မည်တင်တို့သည်နှိမ့်ကြစွာမွေးဖွားလာခဲ့သောကြောင့်တင်တို့၌အစဉ်အတန်းမရှိပေသို့သောဖျားသခင်သည်တင့်ကိုမြင့်တင်သောကြောင့်တင်အစဉ်အတန်းရရှိပေသည်ယင်းမှာဖျားသခင်တင်တို့အားပေးသနာသောအရာဖြစ်သည်ယနေ့တင်တို့သည်ဖျားသခင်ဤလေ့ကျင့်တင်ကြပေခြင်းသူဤပြစ်တင်ဆုံးမခြင်းနှင့်သူဤတရားစီရင်ခြင်းကိုကိုယ်တိုင်ကိုယ်ကျလက်ခံရရှိနိုင်သည်ဤဒီမှာသူဤမြင့်တင်ပေခြင်းသာ၍ပင်ဖြစ်သည်တင်တို့သည်သူဤတန့်စင်ပေးခြင်းနှင့်လောင်မြိုက်စေခြင်းကိုကိုယ်တိုင်ကိုယ်ကျလက်ခံရရှိနိုင်သည်ဤဒီမှာဖျားသခင်ဤကြီးမားသောချစ်ခြင်းမေတ္တာဖြစ်သည်ခေတ်ကာလများတလျှောက်တွင်သူဤတန့်စင်ပေးခြင်းနှင့်လောင်မြိုက်စေခြင်းကိုလက်ခံရရှိခဲ့သောသူတဦးတယောက်မျှမရှိခဲ့တကယ်သို့သူဤနှုတ်ကပတ်တော်များအားဖြင့်စုံလင်ခြင်းခံရသည့်လူတဦးမျှမရှိခဲ့ပေဖျားသခင်သည်ယခုသင်တို့အားမျက်နှာချင်းဆိုင်စကားပြောနေသည်သင်တို့အားတန့်စင်ပေးနေသည်သင်တို့ဤစန့်ကျင်ပုံကံလိုသောအတွင်းသဘောကိုထုတ်ဖော်ပြသနေပေသည်ဤဒီမှာသူဤမြင့်တင်ပေးခြင်းအစစ်အမှန်ပင်ဖြစ်သည်လူတို့သည်မြည်သည့်အရေးအချင်းများရှိကြသနည်း၎င်းတို့သည်ဒါဝိဤမျိုးဆက်သို့မဟုတ်မောဘဤတားဆင်မြေးဆက်များဖြစ်ပါစေအချင်းချုပ်အားဖြင့်လူများသည်ဝါကျွားเสียအကြောင်းမရှိသောဖန်ဆင်းခံများဖြစ်ကြသည်တင်တို့သည်ဖျားသခင်ဤဖန်ဆင်းခံများဖြစ်ကြသည်အတွက်တင်တို့သည်ဖန်ဆင်းခံတဦးဤတာဝန်ကိုထမ်းရွက်ရမည်တင်တို့အပေါ်အခြားသောသတ်မှတ်ချက်များမရှိပေတင်တို့သည်အိုဖျားသခင်ကျွန်ုပ်၌အစဉ်အတန်းရှိသည်ဖြစ်စေမရှိသည်ဖြစ်စေကျွန်ုပ်ကိုကိုကိုယခုသဘောပေါက်ပါပြီအကယ်၍ကျွန်ုပ်ဤအစဉ်အတန်းမြင့်ပါက၎င်းမှာကိုတော်ဤချီးမြှောက်ခြင်းကြောင့်ဖြစ်ပြီးအစဉ်အတန်းနှိမ်ပါကကိုတော်ဤစီမံပေးခြင်းကြောင့်ဖြစ်ပါ၏အရာခတ်သိမ်းသည်ကိုတော်ဤလက်တော်ထဲ၌ရှိပါ၏ကျွန်ုပ်၌ရွေးချယ်စရာမရှိတကယ်သို့ညီးတွားစရာအကြောင်းတစုံတရာမရှိပါကျွန်ုပ်သည်ဤနိုင်ငံနှင့်ဤလူမျိုးအကြားတွင်မွေးဖွားလာမည့်အကြောင်းနှင့်အရာခတ်သိမ်းသည်ကိုတော်ဤစီမံမှုအတွင်ရှိခြင်းကြောင့်ကျွန်ုပ်လှုပ်ဆောင်သင်သမျှမှာကိုတော်ဤအုပ်ဆိုးမှုအောက်တွင်အကျွင်းမဲ့နာခံမှုဖြစ်ကြောင်းကိုကိုတော်စီမံခဲ့ခြင်းဖြစ်ပါ၏ကျွန်ုပ်သည်အစဉ်အတန်းပေါ်အာယုံမဆိုင်ပါအမှန်မှာတော့ကျွန်ုပ်သည်ဖန်ဆင်းခံတဦးသာဖြစ်ပါ၏အကယ်၍ကိုတော်သည်ကျွန်ုပ်အားအဆုံးမဲ့သောတွင်းနှက်ကန့်နှင့်ရောသောမိအိုင်တဲသို့ထည့်လျင်လဲကျွန်ုပ်သည်ဘာမှမဟုတ်ဘဲဖန်ဆင်းခံတဦးမြသာဖြစ်ပါ၏အကယ်၍ကိုတော်သည်ကျွန်ုပ်ကိုအသုံးပြုပါကကျွန်ုပ်သည်ဖန်ဆင်းခံတဦးဖြစ်ပါ၏အကယ်၍ကိုတော်သည်ကျွန်ုပ်ကိုစုံလင်စေလျင်ကျွန်ုပ်သည်ဖန်ဆင်းခံတဦးသာဖြစ်ပါသေး၏အကယ်၍ကိုတော်သည်ကျွန်ုပ်ကိုစုံလင်စေခြင်းမပြုလျင်လည်းကျွန်ုပ်သည်ဖန်ဆင်းခံတဦးထက်မပိုခြင်းကြောင့်ကျွန်ုပ်သည်ကိုတော့အားဆက်၍ချစ်နေအောင်မည်ဖြစ်သည်ကျွန်ုပ်သည်ဖန်ဆင်းရှင်သခင်၏ဖန်ဆင်းခြင်းကိုခံခဲ့ရသောဘာမျှမပြောပါလောက်သည့်ဖန်ဆင်းခံတဦးထက်ဘာမျှမပူပါအ
အဖန်ဆင်းခံလူသားအားလုံးထဲမှာတဦးသာဖြစ်ပါ၏ကျွန်ုပ်အားဖန်ဆင်းခဲ့သူမှာကိုရောဖြစ်ပြီးယခုကိုရောသည်ကျွန်ုပ်အားကိုရော၏အလိုရှိသည့်အတိုင်းပြုရန်ကိုရော၏လက်တော်ထဲ၌တဖန်ထားတော်မူ၏အရာခက်သိန်းသည်ကိုရောစီမံပြီးဖြစ်သည့်အရာဖြစ်သောကြောင့်ကျွန်ုပ်သည်ကိုရော၏တစားပလာနှင့်ကိုရော၏အဖြစ်ခံဖြစ်ရန်လိုလားပါ၏ညီသူမြထိုအရာကိုမပြောင်းလဲနိုင်ပါခက်သိန်းသောအရာနှင့်အဖြစ်အပျက်မှန်သမျှသည်ကိုရော၏လက်တော်ထဲ၌ရှိကြပါ၏ဟုဆုတောင်းသင်သည်ယာဒူးအဆင့်အတန်းအပေါ်သင်အာယုံမပြုတော့မီအချိန်ရောက်လာသည့်အခါသင်သည်ထိုအရာမှလွတ်မြောက်လိမ့်မည်ဖြစ်သည်ထိုအခါမှသာသင်သည်ယုံကြည်ရဲရင်စွာကြိုးစားနိုင်လိမ့်မည်ဖြစ်ပြီးထိုအခါမှသာသင်ဤစိတ်နှလုံးသည်ညီသည့်ချုံနောင်မှုမဆိုထံမှလွတ်မြောက်လာနိုင်ပေမည်လူတို့သည်ဤအရာများမှကဲထုတ်ခြင်းကိုခံရသည်နှင့်တပြိုင်နက်၎င်းတို့၌စိုးရိမ်ပူပန်စရာများရှိတော်မည်မဟုတ်ပေသင်တို့အများစု၌ယခုရှိနေသောစိုးရိမ်ပူပန်စရာများမှအဘယ်နည်းသင်တို့သည်အဆင့်အတန်းဤကန့်သက်ခြင်းကိုအမြဲခံနေကြရပြီ။သင်တို့ဤကိုပိုင်တက်လန်းများကိုသာပူပန်နေကြသည်။သင်တို့သည်ဖျားသခင်ဤမိမ့်မွက်ချက်စာမျက်နှာများကိုစင်စက်မပြတ်လှန်လောနေကြသည်။လူသားမျိုးနွယ်ဤခရီးပန်းနိုင်နှင့်သက်ဆိုင်၍ပြောဆိုမှုများကိုဖတ်ရှုရန်ဆန္ဒရှိနေကြပြီ။သင်တို့ဤတက်လန်းများကညီသည့်အရာများဖြစ်သည်ဆိုသည်နှင့်သင်တို့ဤခရီးပန်းနိုင်ကညီသည့်အရာဖြစ်သည်ဆိုသည်တို့ကိုသိကျင်နေကြသည်ငါသည်တက်လန်းတစ်ခုတလေအမှန်ရှိသလားဖျားသခင်ကထိုတက်လန်းများကိုဖယ်ရှားလိုက်ပြီလောငါသည်အဖြစ်ခံတူဖြစ်သည်ဟုသာဖျားသခင်ပြော၏တို့ဆိုလျင်ငါဤတက်လန်းများမှာအဘယ်နည်းဟုသင်တို့သိကျင်ကြသည်သင်တို့ဤတက်လန်းများနှင့်ကံကြမ္မာကိုဘေးဖယ်ထားဖို့သင်တို့အတွက်ခတ်ပေသည်ယခုတွင်သင်တို့သည်နောက်လိုက်များဖြစ်ကြပြီအမှု၏ဤအဆင့်ကိုတိနာလည်မှုအချို့ရရှိကြပြီဖြစ်သည်သို့သောအဆင့်အတန်းအတွက်သင်တို့ဤတတ်မှတ်မှုကိုသင်တို့ဘေးမဖယ်ထားကြသည်သင်တို့ဤအဆင့်အတန်းမြင်မားသည့်အခါသင်တို့ကောင်းစွာကြိုးစားကြတော်လေသင်တို့ဤအစဉ်အတန်းနှိမ့်သည့်အခါသင်တို့မကြိုးစားကြတော့ပေအစဉ်အတန်းနှင့်ဆိုင်သောကောင်းကြီးမင်္ဂလာများမှာသင်တို့ဤစိတ်ထဲ၌အမြဲရှိနေသည်လူအများစုသည်အပြတ်သဘောဆောင်ခြင်းမှအဘယ်ကြောင့်မိမိတို့ကိုယ်ကိုမဖယ်ရှားနိုင်ကြပါသနည်းအဖြေမှာစိတ်ပြက်ဖွယ်ရာတက်လန်းများကြောင့်အမြဲတစေဖြစ်သည်မဟုတ်လောဖျားသခင်ဤမိမ့်မွက်ချက်များကိုထုတ်ပြန်သည်နှင့်တပြိုင်နက်သင်တို့သည်သင်တို့ဤအစဉ်အတန်းနှင့်ကိုယ်ပိုင်လက္ခဏာမှာအကယ်စင်စစ်ညီသည့်အရာဖြစ်ကြောင်းကိုအလောတကြီးကြည့်ကြသည်သင်တို့သည်အစဉ်အတန်းနှင့်ကိုယ်ပိုင်လက္ခဏာကိုဦးစားပေးကြပြီယူပါယုံကိုဒုတိယနေရာသို့အဆင့်ချသည်တတိယနေရာမှာသင်တို့ဝင်ရောက်သင်သည့်အရာတစ်ခုဖြစ်ပြီးစရုဋ္ဌနေရာမှာဖျားသခင်ဤလက်ရှိအလိုတော်ဖြစ်သည်သင်တို့အတွက်ဖျားသခင်ပေးသောနာမည်ဂုဏ်ပုဒ်ဖြစ်သည့်အဖြစ်ခံများမှာပြောင်းလဲခြင်းရှိမရှိသင်တို့ဥစွာပထမကြည်ကြသည်သင်တို့အဖန်တလဲလဲဖတ်ရှုကြပြီးအဖြစ်ခံဟူသောနာမည်ဂုဏ်ပုဒ်ကိုဖယ်ရှားလိုက်ကြောင်းကိုသင်တို့မြင်သည့်အခါသင်တို့ပျော်ရွှင်လာကဖျားသခင်ကိုအာဘရယကျေးဇူးတင်ကြပြီသူဤကြီးမြတ်သောတကိုးကိုချီးမွမ်းကြသည်သို့တော်လည်းသင်တို့သည်အဖြစ်ခံများဆက်ဖြစ်နေသေးကြောင်းကိုမြင်သည့်အခါသင်တို့သည်ဝမ်းနည်းလာကြကချစ်ချင်းဆိုသလိုသင်တို့ဤစိတ်နှလုံးထဲကလုံ့စော်မှုကပျောက်ကွယ်သွားလေသည်ဤနီးလန်းဖြင့်သင်ရှာဖွေလေလေ
ရိတ်သိမ်းမှုနည်းလေလေဖြစ်လိမ့်မည်အစဉ်အတန်းအတွက်လူတဦး၏အလိုဆန္ဒကြီးမားလေလေ၎င်းတို့အားပို၍ပြင်းထန်စွာကင်တွယ်ဖြည့်ရှင်းရန်လိုလေလေဖြစ်ပြီး၎င်းတို့သည်ကြီးမားသောစစ်ဆေးခြင်းကိုကြုံရလေလေဖြစ်သည်ထိုသို့သောလူတို့သည်အတုံးမကျသောသူများဖြစ်သည်၎င်းတို့အနေဖြင့်ဤအရာများကိုလုံလုံလျားလျားလက်လွတ်ရန်အလို့ငါ၎င်းတို့အားလုံလောက်စွာကင်တွယ်ဖြည့်ရှင်းပြီးတရားစီရင်ရမည်ဖြစ်သည်အကယ်၍သင်တို့သည်ဤနည်းဖြင့်အဆုံးတိုင်အောင်လိုက်စားပါကညီသည့်အရာကိုမျှရိတ်သိမ်းရမည်မဟုတ်ပေအသက်ကိုမလိုက်စားသောသူများသည်ပြောင်းလဲခြင်းမခံရနိုင်တဲ့ကဲ့သို့တမာတရားကိုစာငတ်ခြင်းမရှိသောသူများသည်တမာတရားကိုမရနိုင်ကြပေသင်သည်ကိုယ်တိုင်ကိုကြပြောင်းလဲခြင်းနှင့်ဝင်ရောက်ခြင်းကိုလိုက်စားခြင်းအာယုံမဆိုင်ပဲယင်းအစာလွန်ကဲသောတတ်မှတ်မှုများနှင့်ဖျားသခင်အပေါ်သင်ဤချစ်ချင်းမြတ်တာကိုကန့်သက်ပြီးသူထံတိုးဝင်ချင်းကပ်ခြင်းကိုတားဆီးသောအရာများအပေါ်သင်အမြဲတစေအာယုံဆိုင်ဤထိုအရာများသည်သင်အားပြောင်းလဲစေနိုင်သလော၎င်းတို့သည်သင်အားနိုင်ငံတော်တဲသို့ခေါ်ဆောင်လာနိုင်သလောသင်ဤလိုက်စားခြင်းရည်ရွယ်ချက်မှာတမာတရားကိုရှာဖွေရန်မဟုတ်ပါကသင်သည်ဤအခွင့်အရေးကိုအသုံးချပြီးလောကထဲသို့ပြန်သွားပြီးအောင်မြင်အောင်လှုပ်တင်သည်ဤပုံစံဖြင့်သင်ဤအချိန်ကိုဖြုံးတီးခြင်းမှာအမှန်တကယ်မတန်ပေအဘယ်ကြောင့်သင်ကိုယ်သင်နှိပ်စက်ရသနည်းလှပသောအပြင်လောကကြီးထဲတွင်အမျိုးမျိုးသောအရာတို့ကိုသင်မွေ့လျော်ခံစားနိုင်သည်မှာမမှန်သလားငွေလှပသောအမျိုးသမီးများအစဉ်အတန်းပကာတနာမိသားစုသာသမီစသည်ဖြင့်လောကီဤထုတ်ကုန်များမှာသင်မွေ့လျော်ခံစားနိုင်သည့်အကောင်းဆုံးသောအရာများဖြစ်သည်မဟုတ်လောသင်ပျော်ရွှင်နိုင်မည်နေရာတစ်ခုကိုရှာဖွေလျက်ဤနေရာတွင်တဝဲလဲလဲလုံနေခြင်းမှာအဘယ်အသုံးဝင်သနည်းလူသား၌ခေါင်းချရာမျှမရှိထို့ကြောင့်သင်၌တောကကင်းဝေးသောနေရာတစ်ခုအဘယ်သို့ရှိနိုင်မည်နီသူသည်သင်အတွက်တောကကင်းဝေးပြီးလှပသောနေရာတစ်ခုကိုအဘယ်သို့ဖန်ပြီးပေးနိုင်မည်နီ၎င်းမှာဖြစ်နိုင်ပါသလောငါဤတရားစီရင်ခြင်းအပြင်တမာတရားနှင့်ပတ်သက်သည့်တွင်သင်ချက်များကိုသာယနေ့သင်ရရှိနိုင်သည်ငါထံမှနှစ်သိမ့်မှုကိုသင်မရနိုင်တဲ့ကဲ့သို့နေရောညပါသင်တောင့်တသည့်ပန်းခင်းလန့်ကိုသင်ရနိုင်မည်မဟုတ်ပေ။သင်အပေါ်သို့လောကဤကြွယ်ဝချမ်းသာမှုများကိုငါအပ်နှင်းမည်မဟုတ်။အကယ်၍သင်စစ်မှန်စွာလိုက်စားပါကငါသည်သင်အားအသက်လမ်းကိုအလုံးစုံပေးလိုပြီ။သင်အားရေထဲသို့ပြန်လွတ်ပေးသောငါတကောင်ကဲ့သို့ဖြစ်စေရန်ငါသည်လိုလားလျက်ရှိသည်။အကယ်၍သင်စစ်မှန်စွာမလိုက်စားပါကအရာခသိန်းကိုငါပြန်ယူမည်တတောင်တတာဖြစ်ခြင်းကိုလောဘကြီးသောသူများနှင့်ဝက်များနှင့်ခွေးများကဲ့သို့သောသူများကိုငါနှုတ်မလာသောနှုတ်ကပတ်တော်များကိုပေးရန်ငါအလိုမရှိပေ။